အားလုံးမင်္ဂလာပါကျွန်တော်နေဆမ်းမှာကျွန်တော်ဆရာနိုင်ဝင်းဆွေရေးသားထားတဲ့မဟုတ်ရမြင့်တာဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်း30ပါအခန်း25စာနန်းတော်တစ်ခုလုံးမှာတိတ်ဆိတ်ငြိမ်သက်နေစောင်းတော်ကူလမ်းမြတ်တစ်လျှောက်၌အပြိုတော်များအဆောင်ကင်များသည်ငြိမ်သက်နေကြလေသည်သူတို့၏မျက်လုံးအိမ်များထဲတွင်ဖိတ်ချလိုမတဲ့မျက်ရည်စာများအိုင်နေလေသည်သူတို့သည်မငိုမိကြစေရန်စိတ်ကိုတင်းထားကြပြီးဝမ်းနည်းကြေကွဲစွာတိတ်ဆိတ်ငြိမ်သက်နေ၏အထင်းတော်ကြီးသည်ကျုပ်ကိုရှေ့မှလမ်းပြခေါ်ဆောင်သွားနေသည်သူမျက်နှာသည်စိတ်အားငယ်ခြင်းဝမ်းနည်းကြေကွဲခြင်းများဖြင့်ငိုကြွေးရမည့်အတိုင်းဖြစ်နေပေသည်နေ့လေခင်ကလေးကသတိလစ်သွားတာပြန်လည်မလာတော့ပါဘူးမြို့သားလေးသတိလုံးလုံးပြန်လည်မလာတော့ပါဘူးသူကအတန်တူတူတုံတုံရင်ရင်ဖြင့်ပြောသွားသည်ငိုတန်ပါနေသောငိုလူမတက်ဖြစ်နေသောထိုအတန်သည်ဆောင်းတော်ကူလမ်းများတစ်လျှောက်၌ဝမ်းနည်းဖွယ်ရာဖြစ်ပေါ်နေသည်အခုတော့ယဟန်သူတော်စင်အရှင်မြတ်ရဲ့တကောတော်မြတ်စွာဘုရားအရှင်ရဲ့တကောတော်ကြောင့်သတိပြန်လည်လာပြီးပြန်လည်ကျမ်းမာတော်မူလာရတော့မှာပေါ့အထင်းတော်ကြီးယဟန်သူတော်စင်ကနတ်ခတ်ဆန်းနဲ့အရှင်ကိုဆောင်းတော်မူရသေးတာကိုအခုယဟန်သူတော်စင်ရဲ့ညွန်ကြားတော်မူမှုနဲ့ကုသရမှာပဲကျုပ်ဤစိတ်ထဲ၌လည်းယုံကြည်မှုပြေသွားကတန်တရားများဝင်ရောက်နေပေသည်ယောဂကျွမ်းလျင်မြည်သည့်စေဝါမျှတတ်နိုင်တော်မူမဟုတ်အရှင်ကသတိလစ်နေသည့်အထိယောဂကကျွမ်းနေပါပြီတမတော်ကြီးဇီဝဤအဆိုးအမိန်ရ၄ရက်မျှသာကြံတော်သဖြင့်မိတ်လူမိတ်ခင်မိအားပြန်လည်၍ထွန်းညှိရသည့်ထက်အစပေါင်းများစွာခက်ခဲလှပေမည်မိမိသည်စေဝါ၌အလင်းတက်ကျွမ်းသူလည်းမဟုတ်စေစာကလေးတစ်ပိုင်းမြတ်ဖြင့်ရမ်းစာ၍ကုသရတော်မည်စေစရာတူဖြစ်နေရသည်မှာစိတ်မောဖွယ်ရာကောင်းလှပါပြီတင်စာဆောင်တော်ရှေ့၌အထင်းတော်ကြီးသည်ငြိမ်သက်စွာရပ်တန့်လိုက်ကာနောက်ပြန်လှည့်ပြီးကျုပ်၏မျက်နှာကိုရည်ဝေးစွာကြည့်လိုက်လေသည်သူမျက်နှာပေါ်၌ညက်ရည်များငြိမ်သက်စွာတွေ့တွေ့ကျဆင်းနေသည်ဝမ်းနည်းဖွယ်ရာထိုမျက်ရည်စာများသည်သူ့ပါးတစ်လျှောက်၌တဖြည်းဖြည်းအိုင်ဖြစ်လာနေသည်သူတို့အတွက်ဤအချိန်အခါဒီကခုတ်ကိုးရမဲ့နေသောစိတ်ကိုမတင်းနိုင်သောအခါဖြစ်နေပေသည်ဒီဆောင်မှာပဲမြို့သားလေကျမတော့အထင်းကိုမဝင်ပြရစေနဲ့တော့ငိုမိတော့မှာပဲမငိုမိအောင်ထိန်းလို့မရနိုင်တော့ပါဘူးထိန်းရမှာပေါ့စိတ်ကိုလည်းတင်းထားရမှာပေါ့ထိန်းတော်ကြီးရဲ့စိတ်ကိုတင်းလို့ရအောင်တင်းထိန်းလို့ရအောင်ထိန်းအခုနေအချိန်မှာလူတိုင်းငိုချင်နေကြတာပဲနေရတကမဲ့လူတိုင်းငိုယိုနေကြတာပဲဒါပေမဲ့ကျုပ်တို့ကြတော့တာဝန်ရှိနေကြပြီကျုပ်တို့ငိုနေလို့မဖြစ်ကြပြီဘူးကျုပ်တို့ကြတော့တင်မင်းကိုရင်ဆိုင်တိုက်ခတ်ကြဖို့တာဝန်တင်နေကြတာပဲဟုတ်ပါတယ်ထိန်းရပြီမှာပေါ့သူဒီပဝါဇွန်ဖြင့်မျက်ရည်စာများကိုတုတ်တင်ဖယ်ရှားပစ်ပြီးနောက်အဆောင်ဤတကားကိုဖြင်းညင်းစွာတွန်းလိုက်လေသည်တကားသည်အတန်မမြည်ပဲဖြင်းလေးစွာရွေလျှောသွားလေသည်အတွင်ဘက်၌အစိမ့်ရင်ရောင်ခန်းစည်းစားတစ်ခုသည်ရှေ့၌ကာစည်းထားလျက်ရှိသည်လှပစွာတည်ထားသောရွှေမြင်ရွှေသားများကြောင့်ခန်းစည်းစားသည်လေးလံကျနေလျက်အယောင်တဖိတ်ဖိတ်တလက်လက်တောင်နေသည်အထင်းတော်ကြီးသည်ခန်းစည်းစားကိုညင်သာစွာတွန်းရွှေ့နေသည်ခန်းစည်းစားသည်ဖြင်းလေးစွာနဘေးသို့ရွေလျားသွားလေသည်အလွန်ထိန်လင်းသောမီးရောင်များသည်ရှံထွက်လာနေသည်အမွေနဲ့သာရနက်များတင်းမြနေသည်အဝေးကြီးစီတွင်တင်စာညောင်ဆောင်ကိုလှမ်း၍မြင်တွေ့ရလေသည်လှပသောတဖိတ်ဖိတ်တလက်လက်တောက်နေသောကြာကြီများကိုမီးရောင်များဖြတ်တန်းနေသည်ကြာကြီကိုဖောက်၍အရှင်ဤမျက်နှာတော်မှုံဝါဝါကိုလှမ်းမြင်တွေ့နေရသည်အားလုံးသည်အသက်ဇီဝကင်းမဲ့နေသကဲ့သို့အတန်မထွက်ငြိမ်သက်နေသည်အထင်းတော်ကြီးဤကိုသည်တဆက်ဆက်တုံရင်သွားလေသည်သူသည်မူးမိုက်လဲကျသွားခမန်းဖြစ်နေလျက်တစ်ချက်ရှိုက်လိုက်လေသည်ထိုနေရာ၌ပင်ကျုပ်သည်ငြိမ်သက်ငဲတွေနေမိပြီးတောက်ခိုင်စွာယက်နေ၏အထင်းတော်ကြီး၏ရှိုက်တန်တစ်ချက်သည်ငြိမ်သက်နေသောအဆောင်တော်ခမ်းမ၌ပဲ့တင်ထပ်သွားတကဲ့သို့ရှိလေသည်နောက်ဖက်၌ရှော့ကျအောင်စီမံထားသည့်ခန်းစည်းစားနှစ်ခုသည်အလိုလိုဆွဲစိတ်သွားသည်အထင်းတော်ကြီးကျုပ်ရှေ့မှဖြင်းလေးစွာဖြတ်တန်းသွားနေခိုက်တွင်ကျုပ်သည်အိမ်မက်တစ်ခု၌တွေ့ကြုံနေရပြီတကယ်တော့မွန်ထူစွာထုံထိုင်းနေသည်အတော်တန်ကြာမှကျုပ်သည်
အထင်းတော်ကြီးနောက်မှဖြင်းလေးစွာလိုက်သွားပြီးတင်စားညောင်ဆောင်ပေးတွင်မလှုပ်မရှက်ငြိမ်သက်ခါရက်နေမိပေသည်အထင်းတော်ကြီးလည်းခြေရင်းတွင်ရက်တန့်လိုက်ပြီးကြာကြီးကိုကတုံကရင်မလေသည်သူသည်မငုံမိစေရန်နှက်ခမ်းကိုတင်းတင်းစိတ်ထားသည်အရှင်မ၏မျက်နှာတော်ကိုကြုတ်သည်အနီးကပ်ငုံကြည့်နေမိ၏အရှင်သည်အသက်ကိုကငွေငွေမြရှူရှိုက်နေစေလှုပ်ရှားမှုအလျင်းမရှိငြိမ်သက်လျက်မျက်လုံးတော်များကိုမှိတ်ထားသည်မြတ်တောင်တော်တို့သည်အောင့်မြတ်ခွန်များအပေါ်မှကြော်ဖြတ်ဆင်းနေသည်အသားရည်များကျုံလီလွန်နေ၏ခြုံတဲ့ဆောင်ကိုနည်းနည်းလှပ်ပေးပါကျုပ်ဤဒူဒူပြောလိုက်တမ်းမှတုံနေသည်အထင်းတော်ကြီးကခြုံတော်တဲ့ကိုတာအရာမတင်လေသည်အရှင်ဤမျက်နှာတော်သည်ကြောက်သားပြက်ကလေးဖြူလွှတ်နေပေပြီနှကန်းတော်သည်မမြင်စဘူးသောအကြောင်းတစ်မျိုးလွှမ်းနေသည်မြင်ရသည်လိုမှတုံလှုပ်ခြောက်ခြားဖွယ်ရာဖြစ်နေသည်ကျုပ်သည်မျက်လုံးကိုခဏမျှမှိတ်လိုက်ရင်ထဲမှတုံလှုပ်ခြောက်ခြားမှုများကိုဖယ်ထုတ်လိုက်စကားမပြောပါနဲ့တော့အထင်းတော်ကြီးဟုတ်တတိပေးလိုက်အရှင်ဤရင်မှာအနှိမ့်အမြင့်မငြိညွတ်စွာဖြင့်မမှန်မကန်အသက်ရှူလျက်ရှိနေပါပြီမျော်လင့်ချက်များမထားရှိနိုင်တော်သောအခြေအနေမျော်လင့်၍မရနိုင်တော်သောအခြေအနေမိမိသည်အသက်ငွေငွေမျှသာရှိတော်သောနတ်ရွာဆန်လူမြေဆဲဆဲဘယင်မာကြီးကိုမှစေဝါကုသရတော်မည်ထို့မြမိုက်မဲစွာစေကုသတော်မည်စေနီတစ်ခုသာတည်ထားသောတမားတော်ကြီးဖြစ်နေ၏ကျုပ်ကယဟန်ပို့ချလိုက်သည့်ဂါထာကိုအတန်တူတူဖြင့်စတင်၍ရွတ်ဖတ်လိုက်လေသည်အချို့အပိုင်များကိုကြော်လွှားသွား၏အချို့အပိုင်များကိုစဉ်းစား၍မရမေ့နေ၏အရှင်ဤလက်တစ်ဖက်ကိုကျုပ်သည်အသာအရာဆွဲမှလိုက်၏နှင်းပွင့်ကဲ့သို့အေးဆက်နေသောလက်ဝါးပြင်ကိုစုပ်နေနေ၏ထိုချိန်၌ကကျုပ်သည်ရှင်းခုံလာလေသည်အရှင်ဤသေးသွဲသောလက်ချောင်းကလေးများမှအပြားရှူးသွဲသွားသောမြင့်ငါးစင်းအပြိုင်စီးဆင်းနေကြသကဲ့သို့ရှိ၏ထိုလက်ချောင်းကလေးများ၏အလှတံပိုးမှပြည်ကြီးငါးပြည်နိုင်ငံကြီးငါးနိုင်ငံတန်သည်ဟုထင်မှတ်ရ၏ယခုမူဝေဒနာကြောင့်ထိုလက်ချောင်းကလေးများမှာမကြုံစဘူးထူးကဲသောအယောင်လွှမ်းထားလျက်ရှိနေသည်နဝရလောဝတ်တော်သည်ချောင်းကျနေလျက်ရှိ၏တက်မတ်စွာဝစ်စင်ထားစေရှိ၏အထင်းတော်ကြီးအရှင်ရဲ့ဝေဒနာဟာအကျော်နှင့်ဆက်ဆိုင်ဖြစ်ပျက်ရတာလို့ယဟန်ရှင်မိန့်တော်မူလိုက်တယ်ပြီးတော့ကျွန်တော်လက်များကိုဘိဒနုအရှင်နာယာယနအရှင်များရဲ့မင်းကပတ်တော်နဲ့စီရင်မမှုတ်တော်မူတယ်။ကျွန်တော်လက်များနဲ့ပခုံးတော်ကအကျော်များကိုဖြေးပေးရမယ်။ကုညီပါ။ကျုပ်ကဒီတို့ပြောပါသည်။သူသည်မျက်ရည်စမ်းနေသောမျက်လုံးများဖြင့်ကျုပ်၏မျက်နှာကိုစိုက်ကြည့်ပြီးငေးနေသည်။တောက်ရီတော်တစ်ခွက်ပေးပါ။တိတ်တိတ်နေပါ။ဒီအချိန်ဟာအရေးကြီးဆုံးအချိန်ပဲ။သူသည်ရွှေခရမ်းမှရေများကိုငှဲ့လေသည်။ရေကွက်ပေးသောသူ့လက်များသည်တုံရင်နေ၏။တက္ကနာထံမှယူလာခဲ့သည့်တင်လဲနှင့်ပေါ်ဆက်ထားသောဆေးကိုကျုပ်သည်ငွေခွက်ထဲသို့ဖြည်းဖြည်းသာသာထည့်နေရင်းအာယုကပ္ပတိတ်တိဝန္နံဆိုရာဒီဆေးပေပဲအထင်းတော်ကြီးရဲ့အနောဝတ္တကိုအရှင်မြတ်ကိုယ်တော်တိုင်ကြွပြီးသုံးနှစ်ပေါ်ဆက်ရှာဖွေယူရတာဟုဆေးဤအမည်နာမကိုရွတ်နေ၏အထင်းတော်ကြီးသည်နောက်သို့ယိုကျိုးစွာဆုပ်လိုက်လေသည်ကျုပ်သည်ဆေးခွက်ကိုချထားလျက်ခါးကိုညွတ်ကိုင်းလိုက်သည်ဘယမအီပခုံးတော်ပေါ်လက်တင်ပြီးတာယာဖြင်းညင်းစွာဆုပ်ကင်လိုက်လေသည်ပိုသားများကဲ့သို့ညံ့မွေနေသောပခုံးအတွင်းသို့လက်များတာတာဖွားဖွားနစ်မြုပ်သွားသည်ကျုပ်သည်အသက်ရှူမောနေ၏ဤဒီမှာဆေးကုနေခြင်းပင်တကားဟုစိတ်များကိုပြောင်းလဲနေ၏အရှင်ဤအသက်ရှူသမားတစ်ချက်ပေါ်လာလိုက်အကြာကြီးရက်တန့်သွားလိုက်ဖြစ်နေသည်ကျုပ်ဤလက်တစ်ဖက်သည်လက်ဖွားပြင်ကိုပုတ်တက်နေသည်ချော့မွတ်သောနုတတော်အတွေ့အထိတို့ကိုတွေ့ထိနေရလေသည်အထင်းတော်ကြီးသည်ဘယင်မမျက်နှာတော်အားမျက်ရည်ရွဝိုင်းစွာဖြင့်ကြည်နေသည်ဤချိန်ပေါင်းသည်အိမ်မက်ထဲ၌ရီဝေထုံထိုင်းစွာဖြစ်ပျက်နေရသကဲ့သို့ရှိ၏အချိန်ပေါင်းများစွာကုန်လွန်သွားနေသည်ကျုပ်သည်အခြားသောပခုံးတစ်ဖက်ကိုပြောင်း၍နှိမ့်နေဆုပ်ကင်ထား၏ကျုပ်၏မျက်နှာမှာအရှင်ဤမျက်နှာနှင့်ပို၍နီးကပ်နေ၏အထင်းတော်ကြီးသည်နေရာမှဖြင်းညင်းစွာထသွားပြီးပရင်းတော်တကားများကိုတစ်ချက်ချင်းလိုက်ဖွင့်နေသည်အတန်အလျင်းမမြည်ပဲတင်စားဆောင်တော်မှပရင်းတကားများပွင့်နေလေသည်ထိုပရင်းများမှဘယမကံတော်ကိုဖြတ်တန်းတိုက်ခတ်လာသောလေများ
တုတ်ဖြူဝင်ရောက်လာနေသည်အပြင်ဘက်၌နေရောင်အလျင်းမရှိတော့ဘဲငွေကြေးများလက်နေသောညအခါဖြစ်နေပေပြီအတန်ကြာမှထိန်တော်ကြီးသည်အလွန်ညံသားစွာပြန်၍လျှောက်လာလေသည်အထိန်တော်ကြီးသည်သူ့နေရာမှပြန်ရက်ပြီးနှင်းခဲကဲ့သို့ဖြူလွှတ်နေသောအရှင်မမျက်နှာတော်ကိုကြည့်နေသည်ထိုခိုက်တွင်ဖြူလွှတ်နေသောမျက်နှာတော်ပေါ်၌လျှက်ခနဲသွေးချီများတစ်ချက်တန်းပြေးသွားလေသည်မျက်နှာတော်လေပင်တော်အားလုံးအပေါ်မှဖြန်းသွားသည်ခဏကလေးမျှသာကြပြီးအားလုံးမှပျောက်ွယ်သွားလျက်မူရင်းတိုင်းပြန်ဖြစ်သွား၏မျော်လင့်ထားမှုများသည့်ကျုပ်၏စိတ်နှလုံးအထိန်တော်ကြီး၏စိတ်နှလုံးများထဲသို့ဟုတ်ခနဲဝင်ရောက်လာကြလေသည်အထိန်တော်ကြီးသည်ပို၍တိုးကပ်ခါငုံကြည့်လိုက်၏အချိန်အတန်ကြာပြီးနောက်တစ်ချိန်သွေးကြည်များလျှမ်းသွားပြန်လေသည်ကျုပ်သည်ပခုံးသားရဲ့နှင်းမြုပ်ခမန်းစုပ်ကင်ထား၏အေးနေသောပခုံးသားများကိုကျုပ်၏လက်ဖွားတို့မှအပူငွေများပေးနေသည်အထိန်တော်ကြီးသည်အသက်ရှူကိုရက်ထားပြီးရှေ့သို့တိုးလိုက်လေသည်နောက်တစ်ခဏ၌အရှင်ဤမျက်နှာတော်မှသွေးကြည်များတဖန်ပြောက်ွယ်သွားလေသည်မျက်နှာတော်ကမလှုပ်ရှားငြိမ်သက်နေမြဲအထိန်တော်ကြီးသည်အရှင်ဤမျက်နှာတော်တစ်ခုတည်းကိုသာအလွန်မျှော်လင့်ချက်ကြီးစွာဖြင့်စူးစိုက်ငေးမောနေသည်ခဏ၌ကျုပ်သည်အရှင်ဤရင်အုံတော်ကိုဖြတ်ခနဲကြည့်လိုက်မိလေသည်ဖျားမျက်စွာအရှင်ဤရင်အုံတော်မှာအသက်ရှူရက်ဆိုင်နေလေပြီငြိမ်သက်နေလေပြီအရှင်သည်နတ်ရွာဆန်လွန်တော်မူခဲ့လေပြီကျုပ်ဤလက်အတွင်း၌နတ်ရွာဆန်လွန်တော်မူခဲ့လေပြီငိမ့်လူလူမိသည်ဟုတ်ခနဲထ၍တောက်တကဲ့သို့အရှင်သည်မျက်နှာတော်၌သွေးချီလျှမ်းသွားပြီးနောက်နတ်ထံဆန်လွန်တော်မူသွားလေပြီကျုပ်သည်မျက်လုံးကိုခဏမှိတ်ပြလိုက်၏လက်များကိုဖြေးလိုက်လေသည်မျောလင်းချက်အပေါင်းမှာဆုံးခန်းတိုင်သွားလေပြီရွှေတောင်ငွေတောင်ကြီးများကပောက်ကွဲပြိုပြတ်သွားကြလေပြီ။ယခုချိန်ထိအထိန်တော်ကြီးသည်တတိမထားမိသေးပေ။သူသည်အရှင်မအီမျက်နှာတော်ပေါ်၌သာအာယုံပြုလျက်ရှိသည်။သူ၌မျော်လင့်ချက်များသည်ထိတ်ဖြားအစွန်းရောက်အောင်မြင့်တက်လျက်ပင်ရှိသေးသည်။ပရင်းဝမှလေများတုတ်ဖြူလာသည်ဖြင့်မင်းညွတ်များသည်ရှိန်သွားကြ၏။ထိုခဏ၌ကျုပ်ဤကိုမထွက်နေသောအမောင်ရိပ်သည်အရှင်ရင်အုံပေါ်တွင်ဖုံးဖိထားပြီးသကဲ့သို့ကျနေသည်ဖြင့်အရှင်နတ်ရွာဆန်တော်မူသည်ကိုအထိန်တော်ကြီးမသိနိုင်သေးကျုပ်ကတမားတော်ကြီးစီဝါဤစကားကိုစင်ချင်အောင်းမေ့နေမိပေသည်ကျုပ်ကစေပညာရက်ကိုတစုံတစသောမျှသိရှိသူမဟုတ်ဝေဒနာဤလှည့်ပြားတတ်သောမာယာသဘောကိုသိသူမဟုတ်တမားတော်ကြီးစီဝါမျှတက်ကြွနားလေသောပုံကိုယ်သည်မရှိသူကလေးရက်ဟူ၍အချိန်ကိုအတိအကျကန့်သက်ထားပေးခဲ့မူ၏သူစကားသည်လွဲမှားနိုင်မည်မဟုတ်ထို့သောစင်ကြင်မီသောအခါမျောလင်းချက်အပေါင်းသည်ကျုပ်ဤကိုစိတ်နှစ်ပါးတို့တစားတစားပြန်လဲစုယုံ၍ရောက်လာကြလေသည်ကျုပ်သည်စိတ်ထိတ်နိုင်လာကတတိဝန်လာပြီးခြုံလွှာတော်ကိုယူပြီးအရှင်ဤရင်အုံတော်ပေါ်၌လွှမ်းခြုံလိုက်လေသည်ခဏကလေးနောက်ဆုတ်ပေးစေချင်ပါတယ်ကျုပ်သည်အတန်တူတူအပ်အပ်ဖြင့်ပြောလေသည်အထိန်တော်ကြီးလည်းကျုပ်မျက်နှာကိုဖြတ်ခနဲလှည့်ကြည့်ပြီးကြိုကြိုးစွာဖြင့်နောက်သို့ဆုတ်သွားပေသည်ကျုပ်သည်တဖန်ပခုံးစုံနှင့်လက်ဖွားတို့ကိုဆုတ်ကင်ပုတ်ချေပေနေ၏ကျုပ်ဤပါဇက်မှဂါထာကိုပြန်၍ရွတ်ဆိုနေ၏အခောက်အခါပေါင်းမြည်မြရွတ်ဆိုနေမိလေသည်ကိုကမသိနိုင်အချိန်မြည်မြကုန်သွားနေပြီကိုကမသိနိုင်ထိုအချိန်၌အဆောင်တော်ခန်းတစ်ခုလုံးမှအလင်းအသံမထွက်တော့ဘဲကြောက်မက်ဖွယ်ရာငြိမ်သက်တိတ်ဆိတ်နေလေသည်ထိုခါတွင်ကျုပ်ဤစိတ်နှလုံးသားများ၌တောကပြာပါဒါများဝင်ရောက်ဖြစ်စေနေသည်။နတ်ရွာဆန်လူလူဘယမကိုမှစေကုသမိသောအဖြစ်ဘယမနတ်ရွာဆန်ပြည်ဟုကြားသည်နှင့်ယဟန်ကဤနိုင်ငံကိုစွန့်ခွာထွက်ပြေးသွားတော်မည်။ကျုပ်ကြောင့်ဟူ၍တနိုင်ငံလုံးကဆွတ်ဆွဲပြီးကျုပ်၌ကြီးမားသောရာဇဝတ်ပြစ်ဒဏ်တင်တော်မည်။ထို့အဖြစ်ကပူပန်နေစရာမဟုတ်တော့ဟုကျုပ်တွေးနေသည်။ကျုပ်မှာဘယမမျက်နှာတော်အားငုံကြည့်နေရင်နတ်ရွာဆန်လေးပြည်ဟူသောအတိကြောင့်သာဝမ်းနည်းစိုးသိပ်လာနေသည်။ကျုပ်၏အသက်ရှူတန်ဒီ၌ငိုကြွေးမြည်တမ်းတမ်းပါနေမည်အသက်နှလုံးများဒီ၌ပြင်းစွာပူလောင်လျက်ငိုကြွေးနေ၏ရင်ထဲတွင်တောကလိုင်းများသည်လိမ့်၍လိမ့်၍တက်လာနေ၏ဘယမ၏လက်များအသားများကအေးဆက်သည့်ထက်ပို၍အေးဆက်လာနေလေပြီအလုံးစုံသောမျှော်လင့်ချက်စိတ်ထားမှန်သမျှတို့သည်ကျုပ်၏စိတ်နှလုံးသားကိုတစားတစား
ပြန်၍ဆွန့်ခွာသွားကြပြန်လေပြီ။အီခါရင်ကနတ်ရွာဆံပြီကိုညင်းမရနိုင်တော့ပေ။ဘယံမာကြီးနတ်ရွာဆံပြီဟုကျုပ်ကငိုပြီးပြောလိုက်တော်မူဖြစ်သွားနေပြီ။သို့သောထိုခါ၌ပင်အရှင်ဤလက်များယုတ်တိရဲ့နှွေးလာလေသလားဟု၍ထင်လိုက်မိ၏။နှွေးလာသည်မှာအသေးချလားမသေးချလား။သေချာပြန်ပြီ။မသေးချသေး။မိမိဤစိတ်များကဖန်ဆင်းထင်မြင်နေခြင်းသာဖြစ်မည်ခြင်း၏။ကြောင်ခြောက်ချာထင်မှတ်နေခြင်းသာဖြစ်မည်။ကျုပ်ဤမျက်လုံးများသည်အရှင်ဤမျက်နှာတော်အားငုံကြည့်နေစေ။မျက်လုံးအိမ်ပေါ်၌မျက်ရည်များပြည့်ရှံလာသဖြင့်မြင်ရသည်တို့မှာဝါးနေသည်။ယခုချိန်ထိအသက်ရှူရက်တန့်နေသည်ကတေချာပေသည်။သို့သောမျက်နှာတော်၌သွေးကြည့်ဥများတန်းလာရန်အစပြုလာပြီလားဟုထင်မှတ်လာပြန်သည်။ပြန်၍ပျောက်ကွယ်သွားကြပြန်ပြီဟုထင်မှတ်ပြန်သည်ထို့နောက်ကြောင်ခြောက်ချာထင်မြင်နေတတ်သောစိတ်များဖြင့်မြည်သည့်အရာကိုမျှမျော်လင့်ဆောင်စားကြည့်ရှုနေလိုစိတ်မရှိတော့ပြန်ပေအားလုံးကိုလက်လျှော့လိုက်တော်မူကျုပ်သည်မျက်လုံးကိုစုံမိတ်ပြစ်လိုက်ပြန်၏စိတ်တွင်မှဖျားမျက်စွာပိုင်းမတော်မူပါဟုကျုပ်သည်ဆုတောင်းပတ္တနာနေ၏အရှင်အသက်ကိုမကယ်နိုင်ကြတော့ဘူးလားဟုကျုပ်၏နှလုံးသားများသည်အော်မြေငိုကြွေးနေ၏โอ้หนูซาลีဟုတ်ယုတ်တိရဲ့ရောင်ရမ်းអော်လိုက်သည့်အထိန်တော်ကြီးအတံမှာထိုချိန်တွင်အထိန်ချုပ်မရှိဘဲထွက်ပေါ်လာလေသည်နှုတ်ခမ်းတော်နှုတ်ခမ်းတော်အရှင်းနှုတ်ခမ်းတော်ဟုတ်သူသည်ကြောင်ကရမ်းနှင့်တုံလုံးခြောက်ချားစွာဆက်၍ပြောနေသည်ဘယမအီအရှိုက်ပေါ်၌အုပ်ထားသည့်ကျုပ်၏လက်ဖွားပြင်ကိုတတိတ်တိတ်လာ၍တိုးနေတကဲ့သို့ရှိသည်ဘယမအီလက်ဖွားပြင်ပေါ်မှအေးဆက်နေခြင်းများညော့သွားပြီးပူနွေးလာနေသည်မှာအလွန်တိတာထင်ရှားလွန်ပေသည်။ဘယမအီမျက်နှာတော်ပေါ်သို့အနုမြူပရမာထက်အစများစွာသေးငယ်သည်ဟုထင်မှတ်ရသောသွေးကြည်သွေးဥသွေးမြင်ငယ်များသည်တစ်ခုစီတစစီဖြည်းဖြည်းရိပ်ရိပ်တက်လာနေသည်။နှုတ်ခမ်းတော်မှအယောင်များသည်အလွန်နှေးကွေးလှစွာအဖြူရောင်ဘက်သို့ပြောင်းလဲလာနေ၏။အဝါရောင်အနီရောင်များသည်နောက်သို့ဆုတ်ခွာသွားနေကြ၏။ထို့နောက်အဖြူရောင်သည်တစတစလွမ်းနေလေသည်။သို့နောက်သွေးချီသွေးမြင်ငယ်များသည်မျက်နှာတော်မှတဆင့်နှုတ်ခမ်းတော်ပေါ်သို့တစားခြင်းတစားခြင်းဖြန့်တက်နေလေသည်ထူးဆန်းလှပါကလားအထိန်တော်ကြီးသည်တီးတိုးရေရွတ်နေ၏ဘယမအီမျက်နှာတော်နှုတ်ခမ်းတော်တို့မှသွေးချီများကိုအထင်ရှားတွေ့လာနေရလေသည်ထို့နောက်အသက်ရှူဖြည်းနှင်းနှေးကွေးလွန်နေရမှတစားထက်တစားမှန်လာပြီးအသက်ရှူနေတံကိုနားဖြင့်ဆက်ဆက်ကြားလာရလေသည်အရှင်ဤအရှိုက်ပေါ်၌တင်ထားသောကျုပ်၏လက်ဖွားပြင်အောက်သို့သွေးများတိုးဝင်နေသကဲ့သို့ဖြစ်၏လက်သည်အရှင်အသက်ရှူနေချိန်၌လှိုင်းငိမ့်စည်းသကဲ့သို့ဖြစ်နေ၏ကျုပ်သည်လက်များကိုအရှင်ဤပခုံးသားနှစ်ဖက်သို့ရွှေ့ပြောင်းလိုက်ပြီးဆုပ်နယ်ပေးနေသည်ထိုချိန်၌ကနှွေးထွေသောနှုတ်သက်သောရင်လိုက်ခုံဖွယ်သောတုံလှုပ်ခြောက်ချားဖွယ်သောအတွေ့အထိတို့ကိုကျုပ်သည်တွေ့ထိနေ၏မိမိ၏ရင်သည်လည်းမြန်ဆန်လှစွာတတိတ်တိတ်ခုန်လျက်ရှိ၏မိမိ၏အသက်ရှူသံသည်စီဝါမမှန်တော့ဟု၍ကျုပ်သည်သိနေ၏လက်နှစ်ဖက်စလုံးသည်ပခုံးသားများကိုစုပ်နေနေသောကြောင့်ကျုပ်၏မျက်နှာသည်လှပလွန်သောအရှင်မ၏မျက်နှာတော်အနီးသို့ချင့်ကပ်နေသည်ကျုပ်၏ကိုယ်တစ်ပိုင်းသည်လည်းအရှင်၏ကိုယ်အထက်ပိုင်းပေါ်မှမိုးနေသည်ဘယမ၏နှုတ်ခမ်းတော်များတစက်စက်လှုပ်လာနေသည်ပါးပေါ်မှသွေးကြည့်ဦးများနေထွေးလာနေသည်ဤချိန်တွင်ကျုပ်သည်ကွယ်လွန်ခဲ့ရှာပြီဖြစ်သောမိတ်ဆွေကြီးရန်တာဤစကားနှင့်ဆရာကြီးစီဝါဤစကားတို့ကိုပြန်၍တတိယနေ၏ယခုခါ၌မိမိကိုယ်ကိုမိမိအမှန်ဆုံးပြန်၍မြင်တွေ့နေ၏မိမိဤစိတ်ဆန္ဒတို့ကိုငင်းကွယ်မရနိုင်အောင်ဖန်ဆုပ်နိုင်၏မိမိဤနှလုံးသားတို့သည်သူတို့ပြောခဲ့သည့်စကားတို့အားမငင်းကွယ်နိုင်တော့မိမိသည်ဘယမကြီးအပေါ်၌ချစ်မြတ်တာထားခဲ့မိခြင်းသာဖြစ်၏ကြီးမားလှစွာသောခိုင်မြဲလှစွာသောလွန်မင်းလှစွာသောဆွေမင်းလှစွာသောဒုတိယကြီးမားလှစွာသောမေတ္တာများဖြင့်ကျုပ်သည်အရှင်းအပေါ်၌ချစ်နေမိမေတ္တာတင့်မြနေမိလေပြီ။ဤချိန်ခါ၌ကျုပ်သည်စိတ်ဤလှုပ်ရှားဖောက်ပြန်မှုကိုထိန်းချုပ်မရတော့ဟုထင်မှတ်ရ၏။အရှင်းဤကိုယ်ကိုပွေယူချီမပြီးရင်ခွင်ထဲ၌နှစ်မြုပ်ထားပြလို၏။ပါခြင်းတင့်အပ်လိုက်ခြင်း၏။စန္ဒယမတ်တို့သည်တစားတစားပို၍ပေါက်ကွဲလာသည်။ဘယမဤပခုံးကိုဖြစ်ညှင့်နေသောလက်များမှအသားရဲ၌နှုတ်ဝင်သွားလျက်စုတ်ကင်ထားသည်
်ကျော်သည်မျက်နာချင်းအဖြစ်လိုစိတ်ဖြင့်မျက်နာကိုအောက်သို့ငုံလိုက်တော်မူအတိုင်းဖြစ်နေသည်နှုတ်ခမ်းတော်လှုပ်လာတယ်နော်ထိုခိုက်တွင်အထင်းတော်ကြီးကတွတ်တွပြောနေသည်ကျော်လည်းသူ့စကားကြောင့်သတိဝင်လာကကြောင်ကရန်ဖြင့်လက်များကိုဖွာလိုက်မိ၏နောက်မှတာဝန်ဝတ္တရားတစ်ခုကိုထမ်းဆောင်နေရသည့်အသည့်စိတ်ဝင်လာပြီးပြန်၍စုပ်နေနေလိုက်လေသည်ကျော်သည်ဂါထာကိုတီးတိုးရွတ်ဆိုနေပြန်သည်လှုပ်ရှားနေသောစိတ်တို့ကိုဖျားတရားတကြားနှစ်များနှင့်ဆိုင်သောဝေါ်ဟာရတို့ကြောင့်တစ်မျိုးတစ်ပုံပြောင်းလဲသွားစေခြင်းသည့်စန္ဒာလည်းဖြစ်နေ၏ယခုခါတွင်မိမိ၌အသွေးသားတို့သည်မရှိမူ၍တစ်သားတို့ဖြင့်ပြီးသောကိုယ်ခန္ဓာဖြစ်နေစေခြင်းသည်ထိုခန္ဓာ၌အရှင်ဤနှုတ်ခမ်းတော်များသည်တစက်စက်လှုပ်ရှားလာပြီးစကားတစ်ခုခုကိုတီးတိုးတတ်တာပြောနေတဲ့ကဲ့သို့ရှိနေသည်အမှန်ပဲအရှင်သည်ဂယောင်ကရန်ဖြင့်စကားတီးတိုးမောဟရောမူနေပေသည်စကားတမူတစုံတရားမျှမကြရအသက်ရှူသံမြင်းမြင်းသာထွက်ပေါ်လျက်ရှိပြီးအရှင်ဤအသက်ရှူငွေတို့သည်ကျုပ်ဤနှစ်ဖူးပြင်ကိုညင်းညင်းသာသာတိုးဝေနေသည်ထို့နောက်အမှန်စစ်စစ်ပင်မသေးမကွဲစကားမေးမွတ်တော်မူသံများထွက်လာလေသည်သူ့ကိုတမိတ်ပြရတော့မှာပဲမောင်တော်နာယာယနာရှင်ဘယင်မရဲ့မျက်ရည်ကိုသူတိမှမဟုတ်ပါဘူးသူကိုကဲတင်တော်မူပါအရှင်ထိုစကားတန်တို့သည်လေတန်တဲ့တဲ့ဖြင့်ထွက်ပေါ်လျက်ရှိ၏ထိုတိုင်းရေရွတ်တော်မူနေပြီထင်၏သို့သောတဲ့တဲ့မျှသာဖြစ်၍တေချာမှုမရှိမသေးမကွယ်ထိုတိုင်းပင်လျက်ဖြစ်နိုင်ပွဲရလည်းရှိ၏သို့မဟုတ်ထိုတိုင်းဟူ၍ကျုပ်ကတွေးယူနေခြင်းစိတ်ကူးဖန်တီးယူနေခြင်းတတ်တတ်မျှသာလည်းဖြစ်နိုင်၏အရှင်ဤနှုတ်ခမ်းတော်များမှာပြန်၍ပိတ်ခါငြိမ်သက်သွားပြန်လေသည်တပံအချိန်ပေါင်းများစွာကုန်ဆုံးလာပြီးနောက်အရှင်ဤစိမ့်ညို့သောမျက်တောင်များသည်တစ်ဖြက်ဖြက်လှုပ်လာလေသည်မျက်တောင်တို့သည်အထက်သို့တက်သွားပြီးမှနေရာသို့ပြန်ရောက်လာနေသည်အပေါ်မျက်ခွန်တော်တို့သည်တရွေ့ရွေ့လှုပ်ရှားလာ၏တရွေ့ရွေ့ဖြည်းဖြည်းချင်းမျက်လုံးများပွင့်လာလေသည်မျက်လုံးများသည်ဝါးဝါးထွေးထွေးမပီမတဖြစ်နေပုံမျိုးဖြင့်ပထမတွင်အပြာရောင်တန်းနေကလှုပ်ရှားနေလျက်ပြီးမှပြန်လည်ကြည်လင်၍အနက်ရောင်တောက်ပါလာသည်ထိုချိန်၌အရှင်သည်ကျုပ်၏မျက်နှာကိုကြည့်တော်မူနေလျက်သားရှိပြီးကျုပ်သည်လည်းအရှင်၏လှပလွန်သောမျက်နှာတော်ကိုငေးမောမှန်သတ်မိပြီးကြည်နေသည်အနက်ရောင်တောက်ပနေသောလှနေသောအရှင်၏မျက်လုံးများသည်ဝိုင်းဝိုင်းလေခမန်းဖြစ်နေသည်နားမလဲစိတ်ရှုပ်ထွေးနေမှုအာအာတင့်နေမှုတို့ကိုဖော်ပြလျက်ရှိနေသည်ကျုပ်သည်ပခုံးသားများကိုစုပ်နေလျက်ရှိပြီးဖြစ်ညစ်နေမြဲပင်အရှင်သည်အင်းအားကုန်ခန်းလုံးနေကငြိမ်တွေ့နေ၏လှုပ်ရှားမှုမပြုနိုင်မျက်နှာတော်၌သွေးများသည်ပို၍ဖြန်းစွန့်နေပြီးပို၍ပို၍နေထွေးလာနေသည်သို့သောစကားတစုံတရာပြောရန်နှုတ်ခမ်းတော်များတစက်စက်လှုပ်လာပြီးမှပြောမထွက်နိုင်အောင်ရှိနေပုံမျိုးစကားတို့သည်လေချောင်းဝ၌စွန့်နေနေတကဲ့သို့လေချောင်းဝမှပြန်၍စင်ပြေနစ်မြုပ်ပျောက်ကွယ်နေတကဲ့သို့ရှိနေ၏ထိုချိန်သည်အရှင်မ၏အလှဆုံးအချိန်ဖြစ်၏အလှအပေါင်းတို့စုစည်းနေ၏အရှင်အားမှွေရန်ပြစ်လိုသောဆန္ဒများကျုပ်၏စိတ်နှလုံး၌ပေါ်လာပြန်သည်ခုချိန်တွင်မိမိ၏ရင်ထဲ၌နှစ်ပေါင်းများစွာဂိမ်းအောင်စောင့်တည်လာခဲ့သောအကျိတ်အခဲတို့ကိုတွန်ထုတ်ပြခြင်း၏မိမိသည်ဘာမျှမဟုတ်သည့်ကိုရံတော်တတ်တော်ဆောင်တက်မှတက်မှုငယ်ကလေးတူအရှင်၏ကြေးကြုံငယ်ကလေးတူမျှသာတကားဟုတွေးမိသောအခါကြေကွဲစွာငိုကြွေးကျင်လာသည်မိမိ၏စိတ်ကိုပြန်၍ထိန်းချုပ်ထားနိုင်ရန်အတွက်ကျုပ်သည်ဂါထာကိုရွတ်ဖတ်၏ဂါထာအတွင်း၌စိတ်များနစ်မြုပ်သွားစေလိုပါသည်သို့သောဂါထာသည်အဟုန်ပြင်းထန်လာသောစိတ်ဆန္ဒရိုင်းလှိုင်းတပူကြီးများအတွင်း၌သာနစ်မြုပ်ပျောက်ကွယ်သွားရလေသည်ဂါထာသည်အစနှင့်အဆုံးအမင်းနှင့်ကောင်းမှားယွင်းပြီးအခါခါခြားခြားလဲနေသည်အခေါမြင်များခြားခြားလဲ၍ရွတ်ဆိုနေမိသည်ကိုမသိတော့အရှင်ဤမျက်နှာတော်၌ပုံမို့၍အာအာတင့်နေ၏မျက်လုံးတော်များသည်အာအာတင့်နေခြင်းကြောင့်ငေးဆိုင်လျက်ရှိပြီးနှုတ်ခမ်းတော်များကိုချစ်စပွဲကလေးငယ်တူ၏နှုတ်ခမ်းများကဲ့သို့ဖွင့်ဟထားသည်ခုခါ၌အရှင်ဤမျက်နှာတော်၌မတိနာမလဲသောကလေးတငယ်ဆန်နေ၍ကြည်လင်နေ၍နေထွေးနေ၍လှနေသည်အထင်းတော်ကြီးသည်ကောင်းရင်ကလပ်ထဲမှပေချက်ငယ်ကိုဖြည်းဖြည်းလေးလေးလှမ်းယူလိုက်ပြီးပစစ်ဒူးတုတ်ထိုင်ကအတန်တိုးတိုးဖြင့်လေးလေးမှန်မှန်ဖတ်ကြားလျှောက်တင်နေသည်ယဟန်ဤစာတဝန်လွာဖြစ်လေသည်မြင့်မြတ်သောကရစ္စနာဤသမီးငယ်
မြင့်မြတ်သောမဟာနာယယနဗိတ္တနုအရှင်ဤနမရောဖခင်ခရစ်ရှနဤဆန္ဒတော်မြတ်နှင့်လျော်ညီစွာနိဗ္ဗာန်နက္ခတ်များနှင့်ကိုက်ညီစေ၍ဖခင်ဤတကောအနုဘောအားဖြင့်စေဝါကုသရန်ဤတငယ်အားအနှင်းစေလွှတ်လိုက်ပေပြီယောဂဗေယဝေဒနာပျောက်ကင်းမှုသည်ကျွန်ုပ်နှင့်ဖခင်အရှင်နာယယနဤတကောအရာသာတည်အထင်းတော်ကြီးဤဖတ်ကြားလျှောက်တင်သံတိုးတက်သွားသည်နှင့်အမျှကျုပ်သည်လည်းစုံနေထားသောလက်များကိုဖြေလျှော့ချနေ၏ယဟန်သူတော်စင်ကစေးတစ်ခွက်နှင့်ဂါထာတစ်ပုဒ်ကိုအနှင်းပြီးစေကုသဖို့အတွက်ကျွန်တော်ကိုရွေးချယ်တော်မူပါရဲ့ရှင်အရှင်ရဲ့ဝေဒနာဟာအကြောအချင်းနဲ့ဆက်ဆိုင်ဖြစ်ပျက်ခဲ့လို့နိဗ္ဗာန်နက္ခတ်နဲ့ကိုက်လျော်ညီတဲ့ကျွန်တော်လက်များကိုမဟာမန္တန်အကျင့်တထောင်စီစီရင်တော်မူပြီးပခုံးနဲ့လက်ဝါတော်ပြင်ကိုနှိမ့်နယ်ပေးဖို့မိန့်မာတော်မူလိုက်ပါရဲ့အနောဝတ္တအိုင်မှာသုံးနှစ်ကြာစီရင်ခဲ့ရတဲ့ဈေးကိုလည်းကျွန်တော်လက်များနဲ့တိုက်ကြွေးရမယ်လို့မိန့်မာတော်မူပါတယ်ခွင့်ပြုတော်မူပါရှင်ဟုတ်ကြုတ်သည်လေတလုံးချင်းရှောက်တယ်ပါသည်ကြုတ်၏အတံမှာတုံရင်တွေကလက်များကိုပခုံးသားတွင်ထပ်အောင်ဆုံဆန်းနှိမ့်နေနေသည်အရှင်သည်ဝိုင်းလည်နေသောမျက်လုံးတော်များဖြင့်ကြုတ်အားကြည့်နေစေဖြစ်၏အရှင်ဤရင်ခုန်နေသံကိုကြားနေရသည်ထင်၏အရှင်ဤမျက်နှာတော်မှာတနာစပွဲမတိနာမလဲဟံပေါ်နေစေတာဖြစ်လေသည်ထိုချိန်တွင်စကားတစ်ခုခုမိမ့်မွက်ရန်နှုတ်ခမ်းများလှုပ်ဟား၍အာယူလိုက်တော်လဲစကားတို့သည်လေချောင်းဝါမှစို့နှစ်ပြေပြန်ဆုပ်ပြေးသွားကြတဲ့ကဲ့သို့နှုတ်ခမ်းတော်များပြန်၍ပိတ်သွားလေသည်ထိုနှုတ်ခမ်းတော်တို့သည်တဆက်ဆက်တုံရင်နေ၏မျက်နှာတော်၌သွေးများလျှမ်းတက်နေသည်ကော့သောမျက်တော်များလေးလံဆင်းကျသွားလျက်အရှင်သည်မျက်လုံးများကိုတာတာဖြည်းဖြည်းမှိတ်လေသည်စိတ်တိုက်ချင်ရောက်လာပါပြီရှင်ကျုပ်ကတူတူတတ်တတ်လျှောက်လိုက်လေသည်တပံအရှင်မသည်မျက်လုံးများကိုဖွင့်ဟသည်ဆိုယုံမြဖွင့်ဟလိုက်လေသည်မျက်တော်များအကြားမှနေ၍ကျုပ်အားကြည်နေသည်နှုတ်ခမ်းများကိုအာယူလှုပ်ရှား၍စကားတစ်ခုခုပြောလိုက်ပြန်သည်ဤတစ်ချိန်၌မူမသေးမကွဲမပြေမသတိရွက်ချင်းရိုက်ခတ်တမ်းများကဲ့သို့သောတိမ်ဝင်နေသည့်အတန်ထွက်ပေါ်လာလေသည်ရှိဝါမျိုးစားလေဟုတ်အရှင်မသည်ကျုပ်အားမြေတန်းတတလို့ခေါ်လိုက်သည်ထို့နောက်အခြားစကားများကိုမပြောနိုင်ပေထို့စကားလုံးစုကလေးများပြန်လည်၍မြုပ်ဝင်ပျောက်ကွယ်သွားတဲ့ကဲ့သို့ရှိနေသည်သို့သောတိုးတက်ညံသာသောထို့စကားမိန်ဟတန်သည်ညွန်းနူးရင်မူးဖွဲ့ရာကောင်းလျက်ကျုပ်၏နှလုံးသဲအိမ်ထဲ၌ဝင်ရောက်ရစ်ပတ်နှောင်ဖွဲ့လျက်ရှိနေသည်ကျုပ်သည်လက်များကိုဖြေလျှော့ပြီးခက်ကန်းကန်းရက်ခါငွေခွက်ကိုကောက်ကင်ပြီးဂါထာရွတ်ဖတ်လေသည်ကာထာရွတ်ဖတ်တန်သည်ထန်ကြိုင်းမကြနိုင်တော့ပေအချစ်တေးတပုတ်ကိုတီကျွေးနေတကယ်တို့သာရှိ၏ရှင်ခုံတန်စိတ်ဤလှုပ်ရှားဖောက်ပြန်တန်အာရော့မောပန်းတန်တို့ဖြင့်သာပြီးတော့၏ထို့နောက်ကျုပ်ဤလက်တစ်ဖက်ကိုဘယမဤကြောအောက်သို့ရှို့သွင်းလိုက်လေသည်နှွေးထွေးသောအတွေ့နူးညံ့တက်မှုတို့ကြောင့်ထိမ့်ချုပ်စိတ်တို့သည်ပောက်ကွဲတော့မည်ထင်၏အရှင်ဤမျက်လုံးသည်ကျုပ်ဤမျက်လုံးများနှင့်နှီးကပ်နေ၏အရှင်ဤနှုတ်ခမ်းတော်များနှင့်ကျုပ်ဤထူအန်းသောနှုတ်ခမ်းတို့ထိဆက်ကြတော်မူအတိုင်းအတိသည်ဤအသက်ရှူငွေတို့သည်အတိသည်ဤမျက်နှာပြင်များပေါ်မှဖြတ်တန်းနေ၏အရှင်ဤမျက်တော်များသည်ငိုင်မေးဆင်းနေလျက်အရှင်ဤနှုတ်ခမ်းတော်သည်တုံရင်နေလျက်အရှင်ဤလက်တစ်ဖက်သည်ကျုပ်ဤလက်မောင်းကိုမှီ၍ရွရွညင်ညင်ဆုပ်ကိုင်ထား၏ထို့နောက်အရှင်ဤရင်နှင့်ကျုပ်မှာရင်အောင်ခြင်းထိနေပြန်သည်ဤထွေသောနူးညံ့သောရင်သားတော်မြတ်တို့၏ရမူးဖွယ်အထီးထွေကိုထိတွေ့နေ၏အရှင်ဤရင်ခုံတော်ကိုကျုပ်ဤရင်ဖြင့်ကြားနေရ၏အထင်းတော်ကြီးကိုယ်တိုင်ကုညီဖေးမပေးနေတော်လဲဖက်ရွက်ကဲ့သို့ပေါ့လှက်သောအရှင်ဤကိုယ်ကိုမထူရ၌အကူညီယူနေရန်မလိုအပ်ထိုချိန်၌ဖြစ်လိုရာဖြစ်စေတော့ဘယမကြီးအားပွေဖက်နန်းရှုပ်လူစိတ်တို့သည်ပောက်ကွဲကုန်တော်မည်မိမိဤသွေးတို့သည်ပြင်းထန်စွာလှုပ်ရှားနေ၏အယံယံသောတိုင်းတို့ကိုချုပ်ဖြတ်ပြတ်တော်မည်ပေါင်စည်းတို့ပောက်ပြက်ကြော်လွန်ကုန်တော်မည်ဟုထင်ရလေသည်သို့သောထိုအချိန်ကလေး၌မိယုံတို့ကိုဒီမှထားလိုက်ရမည်လားရှိဝါမျိုးစားလေဟုတ်အထင်းတော်ကြီး၏နောက်ဖက်မှစကားပြောလိုက်တန်ထွက်လာသည်ထိုတန်သည်ကျုပ်၏စိတ်ဆင်ရိုင်းစိတ်ဆန္ဒတို့ကိုမောဟနေပေမှပြန်၍နှုတ်ယူလိုက်ခဲ့သောရှိသည်ကျုပ်တွင်အတိတ်ရားပြန်ဝင်လာပြီးတုံလှုပ်ချောက်ချားသွားသည့်ထိုခဏ၌ပင်ဝမ်းနည်းချေခွဲစိတ်များစိတ်နှလုံး၌တန်းလာသည်မ
မိမိသည်ဆေးเสียအရှင်သည်ဝေဒနာရှင်မိမိကကြေးကြုံငယ်အရှင်မကအရှင်သခင်ကြားတွင်ချားနေသောတတိုင်းအထက်ထက်သမုတ်တရားအလီလီကိုကျုပ်ပြန်လည်၍မြင်နေရပါပြီအရှင်အရှင်ဘာလဲမြို့သားလေးစိတ်တိုက်ပါတော့မယ်ရှင်ဘယမအားမိအုံးတော်အပေါ်သို့တာတာညင်းညင်းတင်လိုက်လေသည်ခုခါ၌အရှင်ဤခြေတို့သည်ညောင်ဆောင်တလွန်ထမတွဲလဲကြနေကပိုသားဖြော့ဖြော့အဝတ်တို့သည်ပေါင်ပေါ်၌စီးကြနေတကယ်သို့ရှိ၏ရင်စည်းတော်မှာပြေလျှောနေသည်အသက်ရှူသောအခါရင်အောင်သည်နှိတ်မြင့်တက်ဆင်းဖြစ်နေသည်အသက်ရှူသံညင်ညင်ညံ့ညံ့ကိုကြားနေရ၏ဆန်ရွယ်ရင်တို့သည်ရွှေရောင်ဝင်းသောနှစ်ဖူးပြန်ထက်၌ရွှေလျားလွင့်ပါနေ၏ထို့နောက်ကျုပ်သည်လည်းဆေးရည်ကိုတိုက်ကျွေးနေ၏ဤပုံစံတော်အတိုင်းပပုထုလိုရန်စိတ်ကူးပေါ်နေသည်ဤပုံအသွင်တံတန်ကိုကျုပ်သည်ပပုဆရာဤထက်မြတ်သောမျက်လုံးများဖြင့်ကြည့်ရှုနေ၏ပပုထုစမ်းနေသည်မှာလေးနှစ်တိုင်တိုင်ရှိပြီသို့သောအရှင်ဤပုံသူရုပ်ထုတော်ကပြပြင်းအောင်မထုနိုင်သေးရုပ်ထုပေါင်းများစွာကိုဖျက်ဆီးပစ်ခဲ့၏ဒီတစ်ခါမှာကမုတ်ချမသွေအောင်မြင်ရမည်ဤပုံစံတော်သည်အသေးနှလုံး၌ဝင်၍ဆွေးညိနေပြီအသေးနှလုံးသားထက်၌မတန်းတင်ထားပြီးဖြစ်နေပြီ။မောလိုက်တာအထင်းတော်ကြီးရဲ့။မင်းပြန်မာတော့ဟုတ်ကျုပ်အားလဲတီတိုးမိတ်မွန်နေ၏။ကျုပ်စံနန်းတော်မှပြန်လာခဲ့ချိန်တွင်ညမှာကုံဆုံးတော်မည်။အရှိ၌အာယုံရောင်ကြီးများပင်လာနေပေပြီ။အချိန်များဤမြကုံဆုံးသွားပြီဆိုသည်မှာယုံနိုင်ပွဲပင်မရှိပေ။လင်းအာယုံလာချိန်၌ညသည်နောက်ဆုံးလှခြင်းဖြင့်လှပနေပါသည်။ကျုပ်ကအိမ်မက်မှလန်တော့လာပြီးအိမ်မက်ကိုတန်တန်မတ်မတ်တန်တနေမိပြန်ပါသည်